ဒီနေ့ကတော့ဖမ်းဆီးမှုတွေမယမနာပြုလုပ်နေပေမဲ့လည်းတနင်္လာနေ့ကတော့ဖမ်းလေဆက်လုပ်လေဖြစ်နေမယ်ဆိုတာယုံကြည်တယ်လို့တနင်္လာသမားတွေကပြောကြားလိုက်ပါတယ်။ ရှိဝယ်ယောင်ဒေါ်လာရေးကာလအတွင်းကြာဆုံးခဲ့ရတဲ့ဂျပန်သတင်းနောက်ခန်ဂျီနာဂါယီအထိမ်းအမှတ်စုပေးပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဒီစုကိုဒီမိုကရက်တစ်မြန်မာအသံ ဒီစုဟာ2009ခုနှစ်စက်တင်ဘာလရှေးဝယ်အောင်ဒေါ်လာရင်ကာလအတွင်းသတင်းယူရင်းစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ကြာဆုံးခဲ့ရတဲ့ ABF တရင်နောက်ဂျပန်လူမျိုးခန်ဂျီနာဂါယီကိုကွန်ပျူတာအနေနဲ့မြန်မာသတင်းသမဂ္ဂနဲ့တိုးချိုးချေဆိုင် ခုနှစ်ကြိမ်မြောက်မြန်မာသတင်းသမဂ္ဂညီလာခံမှာအဲ့ဒီစုကိုပေးရခဲ့တာဖြစ်ပါတယ်။ဒီညီလာခံကိုပြပအခြေစိုက်သတင်းမီဒီယာတွေနိုင်ငံတကာသတင်းစာဆရာတွေဘလော့ဂါတွေအစုံကြီးတက်ရောက်ခဲ့ကြပါတယ်။အဓိကကတော့ရွေချက်ကတော့ဆရာကင်ဂျီနာဂါအီလူဒါနိုင်ငံတကာနော်သတင်းမျက်နှာစာမှာအလုပ်လုပ်နေတဲ့သတင်းတောက်တယောက်ပေါ့။ဒါခုနိုင်ငံထဲမှာနော် ဂျပန်နိုင်ငံသတင်းတော်တယောက်ဒီလိုဖြစ်သွားတယ်ဆိုတာနဲ့ပတ်သက်လို့ဒါတော်တော်ကိုနည်းစရာဒီဘွဲစရာလည်းကောင်းနေတယ်အပြင်ရှက်စရာလည်းကောင်းနေတယ်ခန်ဂျီနာဂါယီစုကိုအရင်ကအီကိုဗေးရှင်းသတင်းတော်မတ်အင်ခံကိုရရှိခဲ့ပါတယ်သူမဟာလည်းစုရရှိစဉ်ကအချင်းချခံနေရတာဖြစ်ပြီးပြီးခဲ့တဲ့နှစ်စက်တင်ဘာလမှာပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်မြန်မာနိုင်ငံမှာအချင်းချခံနေရဆဲဖြစ်တ
lai ya ba de khamya.